င်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ငရက်နဲ့ဓာတ်နုံနုံသီးနဲ့ကိုချင်းစီပြန်လေးချက်စားကြရအောင်နော်ဒီမှာငရက်နေကိုအစင်သင်တန်ဆင်ထားပြီးနော်အနေတော့အရွယ်လေးတုံးထားပြီးပြီဆိုရင်ကျက်သွန်အနီးကျက်သွန်ပြူချင်းနနမင်းငရုတ်သီးစိတ်နောက်ပြီးတော့ခင်းချင်းသီးလည်းထည့်မယ်ခင်းချင်းသီးကိုလည်းအတုံးကြီးကြီးလေးတွေပဲတုံးပြီးတော့ဒီတစ်ခါတုံးထားတယ်နော်ကဲထမဦးဆုံးငါးကိုအရသာနေလိုက်ကြရအောင်နော်ခုထည့်လိုက်တာကတော့ပထမဆုံးထည့်လိုက်တာကတော့စားပါပြီဆိုလို့ရှိရင်ဒါကတော့စနွေးမှုတ်ထည့်မယ်ပြီးရင်တော့ဒါကတော့ဟွန်တချီငါးမှုတ်ဖြစ်ပါတယ်ဟွန်တချီငါးမှုတ်ကိုထည့်မယ်ပြီးရင်တော့ငပြရည်လေးထည့်မယ်ရရဟင်းကိုငပြရည်နဲ့မှုမွှေးလေးနဲ့ချက်မယ်နော်စားကိုရှော့ထည့်ထားပြီးတော့ငပြရည်ကိုပို့ထည့်ပါတယ်ကဲပြီးပြီဆိုလို့ရှိရင်တော့သူတို့ကိုအရသာနှံဆက်အောင်နေမယ်အဲ့လိုချိန်မှာပဲဒီဘက်မှာလည်းအိုးကိုမိဖို့ပေါ်မှာတင်ပြီးတော့အိုးပူအောင်လို့လည်းလုပ်ထားမယ်နော်ဓာတ်နုံနုံသီးကတော့ကျမတို့နေတဲ့မြို့မှာကဓာတ်နုံနုံသီးလာလာဆက်ဆက်မရှိဘူးဆိုတော့ဒါကျမဓာတ်နုံနုံသီးကိုအိန္ဒိယပဇာပေါ့နော်အိန္ဒိယဆိုင်တွေမှာဝယ်လို့ရပါတယ် frozen လာတာပါ frozen ဓာတ်နုံနုံသီးကိုပဲတုံးထားပါတယ်ချက်တဲ့အခါမှာတော့အနက်အရာကတော့တူပါတယ်နော်အခုဒါကတော့ပထမဆုံးစီထည့်လိုက်တာပါစီကိုလည်းကျမဒီဥစ္စာကတော့ချင်းစီပြန်ပုံစံမျိုးချက်မှဖြစ်တဲ့အတွက်ကြောင့်မလို့စီကိုများလေးသုံးထားတယ်စီမကြိုက်တဲ့လူတွေကဒီတိုင်းပဲချင်းဟင်းလိုပဲချက်ချင်တယ်ဆိုလို့ရှိရင်တော့စီကတော့ကိုယ်စိတ်တိုင်းကြပါတော့နည်းနည်းလေးပဲထည့်ပြီးတော့ချက်လဲရပါတယ်ဒါကတော့ကျမကတော့စိုင်ချက်ပုံစံမျိုးဖြစ်တဲ့ဟာမျိုးပေါ့နော်စီပြန်ပုံစံမျိုးစီမြများအယောင်လှလှလေးနဲ့ချက်မှဖုံးလို့စီသုံးထားပါတယ်နော်အခုစီအိုပူလာအောင်ဆောင်းမယ်စီအိုပူလာပြီဆိုတာကြည့်ကြည့်အောင်နော်အဲ့ဆိုကျမဒီတုံးတဲ့အိုးကအရန်ထူတယ်သူကပူဖို့တအားခက်တယ်ဒီအိုးကအခုစီပူလာပြီဆိုလို့ရှိရင်ပထမဦးဆုံးချင်းရဲ့ကြက်သွန်ပြည့်ရဲ့ကိုထည့်မယ်စီကိုလည်းကျမပူတဲ့အခါမှာတအားအငွေ့ပေါ့နော်ထောင်းထောင်းထသွားတဲ့အထိထည့်လိုက်ပြီဆိုရင် share ကနေဖြစ်သွားတာမျိုးအထိကျမစောင့်နေမရှိဘူးเนาะဘာလို့ဆိုတော့အဲ့လောက်ဆိုလို့ရှိရင်ဒါကျမကြီးအတွက်လည်းမကောင်းဘူးပေါ့နော်စီကိုနည်းနည်းပူပြီးဆိုလို့ရှိရင်လည်းထည့်တယ်တအားအငွေ့ထောင်းထားတယ်ဒီမစောင့်ဘူးเนาะအပြီးအခုကတော့စနေမှုထည့်လိုက်တာပါဘာဖြစ်လို့ဆိုတော့အဲ့လိုမျိုးစီတအားပူပြီးတော့ဟိုင်းပြန်ထည့်လိုက်ရင်ချက်သွန်နေလည်းချက်ချင်းပဲကျွမ်းသွားတယ်เนาะအဲ့လိုမျိုးဖြစ်တာကိုမကြိုက်ဘူးဖြည်းဖြည်းချင်းပဲချက်တာပေါ့เนาะအပြင်ဒီဥစ္စာကတော့ကျက်သွန်အနီးပါပါလှိထားတာကိုထည့်တယ်ကျက်သွန်အနီးကိုလည်းကျွန်မထောင်းလို့မရှိဘူးเนาะဒီလိုပဲရိတ်ကလေးဒီပြီးတဲ့ထောင်းတယ်ဆိုလို့ရှိရင်အရေတွေကထွက်ပြီးတော့စီတက်တဲ့အခါမှာအရန်ကြာသွားတတ်တယ်အဲ့ဒါကိုစိတ်မရှိဘူးတခါပေါ့เนาะအခြားအသားတွေလောလောထည့်လိုက်ရင်ကျက်သွန်ညှိနှိုင်းထွက်တယ်ပေါ့เนาะညီးစော်နန်တတ်တယ်အဲ့ဒါကြောင့်မလို့ကျွန်မကျက်သွန်မထောင်းဘူးဒီလိုပဲပါပါလှိတယ်အဲ့ဒါကြောင့်မလို့သူကအရေမထွက်တဲ့ကြောင့်မလို့ကျက်တာလည်းညံ့တယ်စီတက်တဲ့အခါမှာကိုကစိတ်ရှိဖို့လိုတယ်เนาะကျက်သွန်ဒီလိုမျိုးထွေးထွေးလေးဖြစ်သွားအောင်ဒီစောင့်ပြီးတော့မှငရုတ်သီးအယောင်တင်မှုတ်ကိုထည့်တယ်နော်ငရုတ်သီးအယောင်တင်မှုတ်ကိုလည်းကျမသုံးတဲ့တစ်စိတ်ကိုမေးလေးရှိလို့ကျမကိုရီးယားဆိုင်မှာဝယ်ပါတယ်ကိုရီးယားကလာတဲ့ငရုတ်သီးအယောင်တင်မှုတ်ကိုသုံးပါတယ်ဘာဖြစ်လို့သူကအញ្ញံကိုပဲအယောင်လဲလှပါတယ်နော်အဲကြောင့်မို့သူကကျမသုံးတယ်တအားမဆက်ဖဲနဲ့အယောင်ကိုရဲလေးကြတယ်ပေါ့နော်ကဲအခုလိုမျိုးထည့်ပြီးပြီဆိုလို့ရှိရင်တော့နောက်ဆုံးမှဒါငါးကိုထည့်လိုက်မယ်နော်အဲရန်ကိုထည့်လိုက်ပါမယ်ပြီးဆိုလို့ရှိရင်တော့ဆောနာစီတက်ထားတဲ့ကျက်သွန်နေမြုပ်ပြီးရောက်တဲ့မှုတွေနဲ့နှံ့သွားအောင်လို့နည်းနည်းလေးမှွေပေးမယ်ငါ့ကိုမှွေတဲ့ခါမှာတော့ဖြည်းဖြည်းချင်းထိပြီးတော့မှွေပါနော်ဘာလို့ငါအရင်နှုတ်တဲ့အတွက်ကြောင့်မို့ကြေသွားတာအောင်မလို့ခြင်းဘူးအဲ့တော့ဖြည်းဖြည်းချင်းပေါ့နော်တကွင်းချင်းဒီအသားကိုနေသလိုမျိုးအာရပါရတော့လုပ်လို့မရဘူးနော်ငါကတော့အသားလေးထိပြီးတော့လုပ်ပေးပါပြီးပြီဆိုလို့ရှိရင်သူတို့ခဏလေးထားမယ်နော်ရေတစ်ပိုင်းလည်းမထည့်ဘူးဘာမှမထည့်ဘူးငါအယောင်ပြောင်းသွားပြီးတော့အသားကျက်သွားအောင်လို့အထီကိုခဏလေးထားပေးမယ်နော်
ကဲခုဆိုလို့ရှိရင်ငါကသူ့ရဲ့ပေါ့နော်အကြောင်းလေးတွေပြောင်းသွားပြီအသားလည်းချစ်လာပြီဆိုလို့ရင်တော့ဒါကျမတို့ခရမ်းချစ်သည်ထည့်လို့ရပြီနော်ခရမ်းချစ်သည်ကိုလည်းကျမဒီမှာအတုံးကြီးကြီးပဲသုံးထားတယ်ခရမ်းချစ်သည်များများလေးနဲ့ချက်တယ်နော်ဒီလိုမျိုးငရက်ချင်းကိုချက်ပဲဆိုလို့ရှိရင်မကြီးနှစ်ကိုမသုံးဘူးနော်မကြီးနှစ်ကိုသုံးလို့ရှိရင် तू ကငါအသားကျန်းသွားပြီးတော့ရမ်းမာသွားတယ်မကြိုက်ဘူးပေါ့နော်အဲ့တော့ဒီမှာအခုခရမ်းချစ်သည်တွေဒီလိုမျိုးပျော့လာတဲ့အထိထားမယ်နော်ခရမ်းချစ်သည်တွေနည်းနည်းပျော့လာပြီလားဆိုကြည့်မယ်အဲ့တော့ဆွမ်းပြောနေစကားဆက်ပြီးပြောရင် तू ကခရမ်းချစ်သည်နဲ့ပဲငါ့ကိုချင်အောင်ချက်မယ်နော်ဘာလို့ငရက်နဲ့မကြီးနှစ်နဲ့ကလုံးဝမလိုက်ဘူးကျမရဲ့အကြိုက်ကတော့ခရမ်းချစ်သည်နဲ့ချက်ရတဲ့အချင်းကပို့ပြီးငရက်နဲ့လိုက်တယ်အနံ့လည်းပို့မွေးတယ်အရသာလည်းပို့ပြီးတော့ကောင်းတယ်မကြီးနှစ်နဲ့ဆိုလို့ရှိရင်အရသာကြီးကျန်းသွားတယ်ငရက်ကအပားမာပြီးတော့စားလို့မကောင်းတော့ဘူးဒါမှမဟုတ်များများချင်ချင်းရဲ့ခရမ်းချင်သည်ချစ်ချင်းများများထည့်မယ်နော်အခုတို့မှာခရမ်းချစ်သည်လေးတွေဣသွားပြီလားလို့ကြည့်မယ်နော်ခရမ်းချစ်သည်လေးတွေဣသွားပြီလားငါကတော့ကြက်လွယ်တယ်ဆိုတော့ငါအတွက်ကတော့စိတ်မပူပါဘူးနော်ခရမ်းချစ်သည်အတွက်ကိုပဲကြည့်မယ်ဒီလိုမျိုးအနေထားလေးရောက်ပြီဆိုရင်ဓာတ်နုံသည်ထည့်လို့ရပြီဓာတ်နုံသည်ကိုထည့်ပြီးရင်လည်းအရင်အကြာကြီးတည်စရာမလိုဓာတ်နုံသည်တွေကပျော့ပြဲသွားပြီဆိုလို့ရှိရင် तू ကဘယ်လိုခေါ်မလဲလို့တအားပြဲသွားပြီဆိုလို့ရှိရင်အမိုက်တွေလိုမျိုးလေးအိုးထဲမှာအဲ့လိုမျိုးဖြစ်သွားတဲ့အကြာကြီးတည်စရာမလိုဘူးเนาะပြီးရင်ရေကိုထည့်မယ်ရေကိုလည်းအများကြီးမထည့်ဘူးအိုးထဲမှာမြုပ်သွားတယ်ဆိုမှရေများဝရေပြန်ခန့်အောင်စောင့်ရင်ဓာတ်နုံသီးတွေတအားပြဲသွားပြီဆိုလို့ရှိရင်သူ့လိုအတောင့်လေးတိုင်းမဖြစ်တော့ပဲအမိုက်တွေလိုမျိုးဖြစ်သွားပြီးတော့စားရတာအရန်ခက်တယ်ပါဇက်လည်းရှုပ်တယ်စားလို့မကောင်းတော့ဘူးเนาะအဲ့တော့လှလှလေးဖြစ်သွားအောင်လို့ငါအတွက်နူးဖို့ကမပူပါဘူးခရမ်းချင်သေးရတယ်ဣပြီးဆိုတော့ရေကိုအများကြီးမထည့်ပဲနဲ့เนาะအခုလိုမျိုးပပတ်ဆူအောင်ပြန်ပြီးတော့တည်ထားလိုက်မယ်ကဲအခုလိုမျိုးဘမဆူလာပြီဆိုလို့ရှိရင်ဒီအချိန်မှာအရသာကိုမြင်ကြည့်လို့ရပြီเนาะရသာကိုမြင်ကြည့်လိုက်မယ်ဆိုလို့ရှိရင်အပေါ့ငံကိုအတွက်တော်ပဲဆိုလို့ရှိရင်เนาะဒီဟင်းဟာချက်ပြီပေါ့เนาะအဲ့တော့အဆုံးမှာငရုတ်သီးစိမ်းထည့်မယ်နောက်ပြီးလို့ရှိရင်နက်နက်မင်းလေးအုပ်လိုက်ပါမယ်ဆိုရင်ဒါအရန်ရသာရှိတဲ့ငရမ်းနဲ့ဓာတ်နုံဒီချစ်စီပြန်ဟင်းကိုရရှိပါပြီเนาะကျွန်မပြန်ပြီးတော့ပြောပြပေးပါမယ်เนาะဒီလိုမျိုးငရမ်းနဲ့ဓာတ်နုံဒီနဲ့ပဲချက်ငရက်ဟင်းကိုချက်ပြီးဆိုရင်မကြီးနှစ်ကိုမသုံးဘဲနဲ့ခရမ်းချင်သီးကိုပဲသုံးပါเนาะခရမ်းချင်သီးရဲ့အချင်းကိုပဲယူကြရအောင်မကြီးနှစ်နဲ့ချက်လိုက်ပြီးဆိုလို့ရှိရင်ဒီဟင်းကစားလို့မကောင်းတော့ဘူးအနံ့ကလည်းဒီခရမ်းချင်သီးနဲ့ချက်တလောက်မကောင်းဘူးသူချင်လာကမကြီးသီးနဲ့ထည့်တဲ့အတွက်ကြောင့်မလို့တော့ချင်သွားမယ်ဒါပေမဲ့ငရက်အသားကြီးတွေကကျန်းသွားတဲ့အခါမှာစားလို့မကောင်းတော့ဘူးเนาะဒါငရက်ကိုချက်တဲ့အခါမှာထည့်ရတဲ့အချင်းရဲ့ဆိုဝဲချက်ပေါ့เนาะဒီဥစ္စာလေးကိုပြပြပေးတာပါကဲအခုလိုမျိုးအနေထားလေးဟာလှတယ်စားလို့လည်းအရင်ရတာရှိတယ်ဓာတ်နုံဒီရဲ့အနံ့မှုမွှေးလေးနဲ့ပေါ့နော်လက်ဆက်တဲ့ဓာတ်နုံဒီနဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့အရသာရှိမယ်ပြီးတော့ဓာတ်နုံဒီထည့်ပြီးဆိုရင်အကြာကြီးတည်ထားစရာမလိုအပ်ပါဘူးเนาะအကြာကြီးတည်ထားပြီးဆိုလို့ရှိရင်လေသူကအញ្ញံကိုဘယ်လိုခေါ်မလဲပျော့ပြဲသွားပြီဆိုရင်လည်းမကောင်းတော့ပါဘူးအဲ့ရောဒီလိုအနေထားမျိုးလေးမှာပဲလှလှပပလေးဖြစ်မယ်အရသာလည်းရှိမယ်ဆိုတဲ့အနေထားမှာပဲဒီပုံမျိုးပိတ်ပြီးတော့အင်းသားတွေစားဖို့အတွက်ပြင်ဆင်လိုက်ကြတာပေါ့နော်ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ရှုအားပေးပါဦးlike and share လုပ်ပေးပါဦးเนาะကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chosu.com မှာလည်းမရကြည့်ရှုပြီးတော့အားပေးလို့ရပါတယ်လက်စင်ပတ်တိုင်းကျမစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်เนาะကျမရဲ့တက်တလောက်မှတ်တလောက်ခလေးချက်ပြပေးတာကိုကြည့်ရှုအားပေးနေတဲ့တကယ်ချင်းအားလုံးကိုလည်းကျေးဇူးတင်ပါတယ်လက်စင်ပတ်တိုင်းပဲစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်เนาะကြည့်ရှုကြပါအောင်ရှင်ရှင်လည်းချမ်းမြေပါစေ